မက္ကဆီကိုနိုင်ငံမှာစက်တဘာလ9ရက်နေ့ညပိုင်းကပြင်းရရှိတဲ့သမတ်တက်အဆင့်ရှိတဲ့အင်အားပြင်းကလေးလှုပ်ခတ်ခဲ့ပြီးနောက်ပိုင်းသေဆုံးသူဦးရေ60ထပ်မင်းရှိလာပြီလို့အရာရှိတွေကအတည်ပြုခဲ့ပါတယ်။အစိုးရဘက်ကပြောခွင့်ရသူတဦးကတော့အနောက်တောင်ပိုင်းအွာဟာခါပြည်နယ်တစ်ခုထဲမှာလူ82ဦးသေဆုံးခဲ့တယ်လို့ပြောပါတယ်။မက္ကဆီကန်မြင်းငလင်တိုင်းတာရေးအဖွဲ့ရဲ့အဆိုအရပထမငလင်လှုပ်ပြီးနောက်ပိုင်းနောက်ဆက်တွဲငလင်အသေးစား922ကြိမ်လှုပ်ခတ်ခဲ့တယ်လို့သိရပါတယ်။အခုတစ်ခေါက်လှုပ်ခတ်ခဲ့တဲ့မြင်းငလင်ဟာမက္ကဆီကိုနိုင်ငံအတွက်ရာစုနှစ်တစ်ခုအတွင်းအပြင်းထန်ဆုံးဖြစ်ခဲ့ပြီးစက်တမလ10ရက်နေ့ကလည်းနိုင်ငံရဲ့အရှိကမ်းခြေဘိုင်းကိုကာတီးယားအပူပိုင်းမုန်တိုင်းဝင်ရောက်ခဲ့တဲ့အတွက်မြေပြိုမှုတွေဖြစ်ပွားခဲ့ပြီးလူ9ဦးသေဆုံးခဲ့ရပါတယ်။သမရအန်နစ်ပီနာနီတိုကအဆိုပါငလင်ကိုပြီးခဲ့တဲ့အနှစ်တရာအတွင်းအင်အားအပြင်းဆုံးငလင်လို့ခေါ်ဆိုခဲ့ပြီး1985ခုနှစ်ကမက္ကဆီကိုစီးတီးမှာလူသထောင်ကျော်သေဆုံးစေခဲ့တဲ့ငလင်ထက်တောင်ပိုမိုပြင်းထန်တယ်လို့ပြောကြားခဲ့ပါတယ်။သမရဟာငလင်ထံအတော်လေးထိခဲ့တဲ့အွာဟာခါပြည်နယ်ကဟူချီတန်မြို့လေးကိုလည်းတွားရောက်ကြည့်ရှုခဲ့ပြီးမြို့ရဲ့နေရာတိုင်းမှာအပြက်အစီးတွေအမိုးတွေဓာတ်ကျိုးတွေနဲ့ကွန်ကရစ်တုံးတွေပြန့်ကျဲနေတယ်လို့ပြောကြားခဲ့ပါတယ်။ဆလဘီသမရရဲ့အဆိုအရငလင်လှုပ်ခတ်ခဲ့တဲ့နေရာတွေမှာရှိကြတဲ့ပြည်သူတွေအတွက်အစားအသောက်နဲ့ရေတွေပြန်လည်ရရှိရေးစေကုသပေးရေးတွေကိုဆောင်ရွက်ဖို့အာဏာပိုင်တွေကကြိုးစားနေရလို့သိရပါဗျ။ငလင်ဗဟိုပြုလှုပ်ခတ်ခဲ့တဲ့နေရာကတော့ချီယာပက်စ်ပြည်နယ်တိုနာလာမြို့ကနေ62မိုင်ခန့်အကွာပစိဖိတ်သမုဒ္ဒရာအတွင်းမှာဖြစ်တယ်လို့ AFP သတင်းဌာနကရေးသားဖော်ပြခဲ့ပါဗျ။